နိုင်ငံတကာမှာထင်ပေါ်ကြော်ကြားသူတွေအမှုပညာရှင်တွေနဲ့အခုခေတ်စားတဲ့သတင်းတူတူထော်ထော်တွေကိုတော့တက်တန့်ရောင်သတင်းလွှာအစီအစဉ်မှာမအေးသနာကျော်ကတင်ဆက်ပေးထားပါတယ်ခင်ဗျာ။ဗြိတိသျှပြည်မကြီးအဲလစ်ဇဘက်က၅လတာကာလအတွင်းပထမဆုံးဖြစ်တဲ့လူထုရှိကိုပြန်ပြီးရောက်လာခဲ့ပါတယ်။အင်္ဂါနေ့မတ်လ29ရက်နေ့ကကျင်းပတဲ့ကွယ်လွန်သူဒုက္ခမွန်မင်းသားကြီးဖိလစ်အောက်မေ့ဘွယ်အခမ်းအနားကိုတော်ဝင်မိသားစုဝင်တွေဂုံတီရှိနိုင်ငံအကြီးအကဲတွေနဲ့တက်ရောက်ခဲ့တာပါ။ပြေမာချင်းနဲ့နှစ်ပေါင်း80ကျော်ပေါင်းဖက်ခဲ့တဲ့ Edinburgh မြို့သားကြီးမင်းသားကြီး Philip မနစ်ကအေပီလာရမှာပဲတတ်တော်တရားမပြည့်ခင်နှစ်လလိုမှာဝင်းဆယ်ရဲတိုင်းမှာကွယ်လွန်သွားခဲ့တာဖြစ်ပါတယ်။အဲ့ဒီအချိန်က COVID ကပ်ဘေးကာလကန့်သက်မှုတွေတင်းတင်းကြပ်ကြပ်ချထားလို့မင်းသားကြီး Philip ရဲ့ဇာပတအခမ်းအနားကိုလူ30ပဲတက်ခွင့်ရခဲ့တာပါ။အင်္ဂါနေ့ကလန်ဒန်မြို့တော် Westminster ဘုရားကျောင်းမှာကျင်းပတဲ့ဂျေဇုတော်အောက်မေ့ဘွယ်အခမ်းအနားမှာတော့ပြေမာချင်းနဲ့အတူအင်ရှစ်ဇန်ဝေလာမင်းသား Charles သူ့ရဲ့သားတော် William နဲ့ဇနီးကိတ်ပြီးတော့သူ့ရဲ့သားတော်သမီးတော်တွေဖြစ်ပြီးတော့ပြေမာချင်းရဲ့မိတော်ဖြစ်တဲ့မင်းသားလေး George နဲ့မင်းသမီးလေး Charlotte တခြားတော်ဝင်မိသားစုဝင်တွေသူ့ရဲ့ကလေးတွေစုံစုံညီညီတက်ရောက်လာခဲ့ကြပါတယ်။ဒါအပြင်တခြားနိုင်ငံတွေကဘုရင်တွေဘုရင်မတွေ British ဝန်ကြီးချုပ် Boris Johnson နဲ့လူထု APA တဲ့900ကျော်ကွယ်လွန်သူမင်းသားကြီး Philip ကိုလာပြီးတော့ကာရောပြုသွားခဲ့ကြပါတယ်ရှင်။ကုလသမဂ္ဂကလေးများရမုံငွေအဖွဲ့ UNICEF ရဲ့ချစ်ကြည်ရေးတန်တမန်ဖြစ်တဲ့ဟောလိဝုဒ်နာမည်ကျော်ရုပ်ရှင်မင်းသား Orlando Bloom ဟာယူကရိန်းကိုရုရှားကိုကျူးကျော်ဝင်ရောက်ပြီးတော့တလားပြင်းနေမှာပဲယူကရိန်းကနေပြီးတော့ Moldova နိုင်ငံကိုထွက်ပြေးနေကြရတဲ့ကလေးတွေမိသားစုတွေဒီလိုမျိုးယူကရိန်းဒုက္ခသည်တွေစီတွားရောက်ပြီးတော့အားပေးစကားပြောခဲ့ပါတယ် When we see conflict like this and you realize that it's all about children and what their future will be and it's so uncertain because nothing is certain when လူပတိပခါရေကြုံရတဲ့အခါမှာကလေးရဲ့အရေးသူ့ရဲ့အနာဂတ်ကိုပို့ပြီးတော့ဂရုစိုက်မိပါတယ်ဘာမှတေချာမှုမရှိတဲ့အချိန်လေးစစ်ဘေးကနေထွက်ပြေးကြရတဲ့အချိန်မှာဘာမှကိုပြောလို့မရတဲ့အချိန်လေးရင်ဆိုင်နေကြရပါတယ်လို့မော်ဒိုဗာနိုင်ငံနဲ့ယူကရိန်းနယ်စပ်ပယ်လန်ကာနယ်ကြားကိတ်ကိုရောက်လာခဲ့တဲ့အော်လန်ဒိုဘလူးပြောသွားတာပါယူကရိန်းမှာရုရှားကျူးကျော်ဝင်ရောက်တာနဲ့ရင်ဆိုင်နေရလို့အရတားလူကြီးတန်းနဲ့ချီပြီးအုံငင်စွန်ခွာထွက်ပြေးကြရတာဖြစ်ပါတယ်။ယူကရိန်းကနေအုံငင်စွန်ခွာပြေးကြရတဲ့ဒုက္ခသည်တွေကအိန္ဒိယနိုင်ငံတွေဖြစ်တဲ့ပိုလန်၊ရူမေးနီးယား၊ဆလိုဗက်ကီးယား၊ဟန်ဂေရီနဲ့မော်ဒိုဗာနိုင်ငံတွေစီကိုအများစုထွက်ပြေးရရှိကြပါတယ်။အခုအော်လန်ဒိုဘလူးကကိုစားပြုတဲ့ကုလသမဂ္ဂကလင်းများရေမုံငွေအဖွဲ့ UNICEF ကတော့လူသားချင်းစာနာမှုဆိုင်ရာအကူအညီတွေနဲ့ကဘာတလွားကကလေးတွေဝန်ကြိုးရေးဆိုင်ရာအကူအညီတွေထောက်ပံ့ပေးအပ်နေတဲ့အဖွဲ့ဖြစ်ပါတယ်ရှင်။